နာလနှုတ်ကပတ်တော်အတွက်ဆုတောင်းရအောင်နှုတ်ကပတ်တော်အရှင်သခင်ယေရှုဖေယားပြင်ဆင်ပေးတဲ့ချိန်နာရီနှုတ်ကပတ်တော်အတွက်ယေရှုတင်တဲ့တန်ရှင်သောဝိညာဉ်တော်ဖေယားကိုယ်တိုင်တွင်တင်ပါဖွင့်ပြပါကိုရောနှုတ်ကပတ်တော်အားဖြင့်မြေကြီးပေါ်မှာကိုရောရဲ့အကျဉ်စီတော်အလိုတော်နာမတော်ဘုန်းတော်ကိုထင်ရှားစေသောအတ္တအတီးတီဖြစ်ပါမည်အကြောင်းသားသမီးတို့ကိုချစ်တဲ့နှုတ်ကပတ်တော်အရှင်သခင်ယေရှုဖေယားနာမဖြင့်ယေရှုတော်ပေါင်းချီးမွမ်း၍ဆက်ကပ်အနံဆုတောင်းကြပါ၏ဖေယားမင်းဖျားရှင်ကိုထူပဲယေရှုတင်ပါတယ်ယနေ့ထိတိုင်အောင်ကြွယ်ကာတဲ့ဖေယားမားစားတဲ့ဖေယားယေရှုပြုတဲ့ဖေယားဖြစ်ပါတယ်ဒါကြောင့်ဒီမှာရောက်ရှိလာတဲ့ညီကိုမောင်မအယောက်စီတိုင်းเนาะကောင်းမြတ်တဲ့ဖျားစီကနေဖျားစကားဒီနေ့ဘာတွေပြောမလဲဆိုပြီးမှရင်ခုန်စွာနဲ့ကျွန်နှထောင်ဆင်ခြင်းခွာယူဖို့ဖြစ်ပါတယ်လို့နှုတ်ကပတ်တော်ကိုဟောကြားဝင်မြအစီခံဖို့အခွင့်ပေးတဲ့မှရှိတဲ့တင်းအုပ်ဆရာကြီးသုံးပါးကိုလည်းအထူးပဲယေရှုတင်တယ်ဆိုတဲ့အကြောင်းဒီနေရာကနေပြောကြားလိုပါတယ်ဒီချိန်မှာကျွန်တော်နှုတ်ကပတ်တော်ကိုအတူတကွဖတ်ဖို့ရန်အတွက်နှစ်ပေခန်းကြီး3အခန်းငယ်18ကိုကျွန်တော်တို့အတူတကွဖတ်ရှုဆင်ခြင်ရအောင်ပေတရုဒုတိယစာအခန်းကြီး3ခန်းငယ်18ဖြစ်ပါတယ်ကျေးဇူးတော်၌၎င်းငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုတည်ကျွမ်းခြင်း၌၎င်းကြီးပွားကြလော့ထိုသခင်သည်ယခုမှစ၍ထာဝရနေ့ရက်ကာလပတ်လုံးဘုန်းအတည်ရရှိတော်မူစေတည်းအာမင်နှုတ်ကပတ်တော်ဆင်ခြင်လိုက်တဲ့ခါမှာဘာတွေ့ရလဲလို့ပြောတဲ့ခါမှာဒီကာလမှာယေရှုတော်ကိုတည်ကျွမ်းတော်သူဖြစ်ဖို့အမတန်မှအရေးကြီးတဲ့အချိန်ကာလဖြစ်ပါတယ်။ဒါလို့ဒီနှုတ်ကပတ်တော်အားဖြင့်နှုတ်ကပတ်တော်ခေါင်းစဉ်လေးကိုပေးခြင်းနဲ့ယေရှုတော်ကိုတည်ကျွမ်းတော်သူဖြစ်ဖို့ဘုရားစကားပြောပါစေ။ဘာကြောင့်လဲဆိုတော့ယေရှုတော်ကိုတည်ရင်အဲ့ဒီယေရှုတော်ကကျွန်တော်တို့စကားပြန်ပြောမှာဖြစ်တယ်ရအရာရာအားလုံးကယေရှုတော်ပါပဲဒါပေမဲ့တချို့ကယေရှုတော်ကိုမတိကျွမ်းဘူးဒါကြောင့်ယေရှုတော်တော့ဟုတ်တယ်တိကျွမ်းဖို့အမတန်မှအရေးကြီးတဲ့အချိန်ကာလရောက်ပြီနော်ဒါကြောင့်တမန်တော်ကြီးရှင်ပိုးကြီးသူတို့ရဲ့အတ္တတန်ကသူကယေရှုတော်ထဲမှာတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းတိကျွမ်းလာတယ်ဆိုတာကိုကျွန်တော်အားလုံးယဉ်နီပီသာဖြစ်တယ်လို့ဒီနေ့ကျွန်တော်တို့ရဲ့အတ္တတာထဲမှာလည်းယေရှုတော်ကိုယဉ်နီပီတိကျွမ်းတော်သူဖြစ်ဖို့အမတန်မှအရေးကြီးတယ်နော်ဒါကြောင့်နောက်ထပ်ကျမ်းစာနှုတ်ကပတ်တော်ခေါင်းစဉ်ကတော့ယေရှုတော်ကိုတည်ကျွမ်းတော်သူဖြစ်ဖို့ဖြစ်ပါတယ်လို့အဲ့တော့နောက်ထပ်နော်ကျမ်းပိုက်တစ်ပိုက်ကိုလည်းကျွန်တော်ထပ်ပြီးမှဆင်ခြင်ရအောင်ယောဟန်ခန်းကြီး1အခန်းငယ်16ဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး1အခန်းငယ်16မှာလဲထိုသူဤပြည့်စုံခြင်းမှလဲယေရှုတပါး၌ထပ်ဆင်း၍ယေရှုတပါးကိုငါတို့ရှိသည်မြသည်ခံရကြပြီဆိုလိုချင်တာယေရှုတော်ဆိုတာကယဉ်နီလာဖို့ဖြစ်တယ်တိကျွမ်းလာဖို့ဖြစ်တယ်တိုးပွားလာဖို့ဖြစ်တယ်ဆိုတာကိုတွေ့ရပါဒါကြောင့်မလို့ချစ်လက်စွာတော့ကျွန်တော်ယုံကြည်သူညီကိုမောင်တို့မတွေအဲ့ဒီယေရှုတော်အแทမှာအသက်ရှင်တဲ့အခါမှာဒီယေရှုတရားကြီးကိုလေကျွန်တော်တို့တာ၍တာ၍တာ၍တိကျွမ်းလာလေလေအဲ့ဒီယေရှုတရားကကျွန်တော်တို့ဘာဖြစ်စီလဲဆိုရင်လွံ့မြောက်စေတယ်ဝမ်းမြောက်စေတယ်ကျေနပ်စေတယ်နောက်ဆုံးတမန်တော်ကြီးရှင်ပေါလုပြောတဲ့စကားလေတအားကိုဩနော်အဲ့ဒါကကောရိန္သုဒုတိယဆောင်အခန်းကြီး7အခန်းငယ်9မှာကျွန်တော်တို့တွေ့ရပါတယ်လို့နော်ကောရိန္သုဒုတိယဆောင်အခန်းကြီး7အခန်းငယ်9မှာယေရှုတည်ကျွမ်းတဲ့သူကိုဖခင်ကဘယ်လိုစကားပြောလဲဆိုတာကိုနော်ကျွန်တော်အဲ့ဒါလေးရသွားတဲ့အခါအော်ဒါကြောင့်မလို့ဒီလိုမျိုးပြောတာပါလားဆိုတော့ကျွန်တော်နားလေသွားတယ်ငါယေရှုသည်တင်အဖို့လောက်ပြီတဲ့ဟာအဲ့ဒါယေရှုခရစ်တော်ကနော်တမန်တော်ရှင်ပေါလုကိုပြောတာဖြစ်တယ်ဆိုတော့ဒီကနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းအဲ့ဒီယေရှုတော်ကိုတည်ကျွမ်းတဲ့အခါမှာဘုရားကတော့ပြောမယ့်စကားတခွန်းရှိတယ်အဲ့ဒါဘာလဲဆိုရင်ငါယေရှုသည်တင်ဖို့လောက်ပြီယေရှုတော်ကိုတည်ကျွမ်းတော်သူဖြစ်ဖို့ဘာကြောင့်ဒီနေ့နှုတ်ကပတ်တော်ကကျွန်တော်တို့ပြောလဲဆိုအဲ့ဒီယေရှုတော်ကကျွန်တော်တို့အယောက်စီတိုင်းအတွက်ဘာဖြစ်လဲဆိုရင်လောက်တယ်အဲ့ဒီယေရှုတော်လောက်တဲ့လူတယောက်ရဲ့အသက်တာမှာဘာဖြစ်လာလဲဆိုချီးမွမ်းစရာတွေပဲ
ဖြစ်လာအဲ့ဒါကိုတွေ့ရတော့ဂျေစုတော်အแทမှာရှိပြီးမှဂျေစုတော် ਨੇ တိကျွမ်းလာလေတိကျွမ်းလာလာလေဘာဖြစ်လာလဲဆိုတော့တမန်တော်ရှင်ပေါလုရဲ့အသက်တာကိုအငယ်30မှာကျွန်တော်တို့เนาะအငယ်6လေးကိုပြီးအောင်ဖတ်လိုက်မယ်ငါယေရှုသည်သင်ဖို့လောက်ပေ၏ငါတကူသည်အာနေချင်းအဖြစ်၌စုံလင်တတ်သည်ဟုမိတ်တော်မူ၏အဲ့ဒါယေရှုပြောနေတဲ့စကားဖြစ်တယ်ထို့ကြောင့်တဲ့ခရစ်တော်၏တကူသည်ငါအပေါ်၌ကျင်းဝမည်အကြောင်းငါကိုယ်၌အာနေချင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းငါသာတာ၍ငါအလိုရှိ၏တခါကြိုက်နားမလဲဘာနားမလဲတာလဲလို့ပြောတဲ့ခါမှာအခြေအနေကိုကြည့်လိုက်တဲ့ခါမှာမေးခွန်းတွေမေးမိတယ်။ဒါပေမဲ့အဲ့ဒီအခြေအနေထဲမှာဖျားစကားရောက်လာတဲ့ခါမှာအဲ့ဒီအခြေအနေထဲမှာဘာဖြစ်လာလဲတဲ့။ဖျားရဲ့စကားကငါယေရှုသည်တင်းဖို့လောက်ပြီ။အဲ့ဒီခါကျတော့ဘာဖြစ်သွားလဲတဲ့။ကျဉ်တ်သွားတယ်။ဘာကြောက်ကျဉ်တ်တာလဲဖျားစကားကြောက်ကျဉ်တ်တယ်။ဘယ်မှာလဲအခြေအနေထဲမှာ။ဒါကြောင့်အငယ်30မှာရှင်ပေါလုတွေ့တဲ့အရာတွေကိုပြန်ပြီးဆင်ခြင်တဲ့အခါတို့ဖြစ်၍ခရစ်တော်ကြောင့်ခံရသောအာနေချင်းအဲ့တော့တအားရေးကြည့်တယ်နော်ခရစ်တော်ကြောင့်ခံရသောအာနေချင်းကဲ့ရစ်ခြင်းဆင်းရဲခြင်းညှဉ်းဆဲနှိပ်စက်ခြင်းကြက်သီးစွာသောဒုက္ခဝေဒနာခံခြင်းတို့ကိုငါနှစ်သက်၏ဟာစဉ်းစားစရာကြီးနော်ဘယ်နဲ့တမန်တော်ရှင်ပေါလုကအဲ့ဒီအရာတွေနှစ်သက်တာလဲဆိုသူ့ထဲမှာဘာရှိလဲဆိုဖျားစကားရှိအဲ့ဒီစကားပါလဲဆိုငါယေရှုတည်တင်ဖို့လောက်ပြီ။အဲ့ဒါလေးကိုလေဒီမှာရှိတဲ့ညီကောင်မတို့မအရောက်စီတိုင်းဖျားစကားကိုလေရင်ဘတ်လေးပုတ်ပြီးတော့ကျွန်တော်တို့ပြောရအောင်။ငါစကားတည်ဆိုတာယေရှုခရစ်တော်ရဲ့နှုတ်ကပတ်တော်တည်ကျွန်တော်ကျမအရောက်စီတိုင်းတွယ်လုံလောက်တယ်လို့နော်။ငါစကားတည်ကိုလင်အတွက်လုံလောက်တယ်။ဖျားစကားတည်ကျွန်တော်ကျမအရောက်စီတိုင်းတွယ်လုံလောက်တယ်အာမင်လက်ခုပ်တီးပြီးဖျောက်ချီးမွှမ်းရအောင်အာမင်ဖျားရှင်နာမဘုန်းကြီးပါစေချစ်လန့်စွာသောညီကိုမောင်တို့မဒီလိုဆိုးရုံနေတဲ့ကာလမှာအခက်ခဲပြဿနာနဲ့ကင်းတဲ့သူမရှိပါဘူးနော်ဒါမဲ့အဲ့ဒီအခက်ခဲပြဿနာအရာအလုံးကကိုတော်ကြောက်ဖြစ်နေတယ်ဆိုရင်လေကိုတော်ကဘာပြောလဲဆိုတော့ငါစကားသည်နော်ငါယေရှုသည်တင်းအတွက်လောက်ပြီအဲ့ဒီအချိန်မှာဘာဖြစ်သွားလဲချက်ချင်းဖယားသခင်ရဲ့ညိတ်သက်ခြင်းကကျွန်တော်တို့အသက်တာထဲရောက်လာတယ်။ဒါကြောင့်မလို့တမန်တော်ရှင်ပေါလုကဘယ်အမှုကိုမျှမစိုးရိမ်နဲ့လို့သူပြောနေဆိုတာကျွန်တော်နားလေသဘောပေါက်သွားတယ်။ဒါကြောင့်လဲဆိုယေရှုတော်ကိုတိကျွမ်းတဲ့သူတယောက်ရဲ့အသက်တာထဲမှာဖယားရဲ့ယေရှုကကျွန်တော်တို့တယောက်စီတိုင်းတွေ့လုံလောက်တာဖြစ်တယ်။ဟာအဲ့ဒီနှုတ်ကပတ်တော်လေးရလိုက်တဲ့ခါကျတော့လေအခက်ခဲတွေထဲမှာပြဿနာတွေထဲမှာသွားရင်တော့မှဘာဖြစ်လဲဆိုရင်เนาะအာခံစားချက်ကလေဩဒီအခက်ခဲထဲမှာဒီပြဿနာထဲမှာမကြာမီဖခင်ကပြုတ်ပြင်ပြောင်းလဲပြီးတော့မယ်ဆိုတာလေเนาะအခက်ခဲကနေပြောင်းလဲပြီးမယ်เนาะပြဿနာထဲကနေပြောင်းလဲပြီးမယ်အဲ့တော့ဘာဖြစ်လာလဲတဲ့ဖခင်ရဲ့ယေရှုကထပ်ဆင့်ပြီးတော့ကျွန်တော်တို့နားလည်လာတယ်သဘောပေါက်လာတဲ့ခါကျတော့အဲ့ဒီအခြေအနေထဲမှာယေရှုတော်ကိုချီးမွမ်းဖို့ရန်အတွက်နော်ယေရှုတရားကိုသိပြီးအဲ့ဒီယေရှုတော်ချီးမွမ်းဖို့ရန်အတွက်အစဉ်ချင်းဖြစ်သွားတယ်။ဒါကြောင့်ချစ်လန့်စွာသောညီကိုမောင်နှမများဒီလိုဆိုးရုံနေတဲ့ခေတ်ကာလကြီးထဲမှာယေရှုတော်ကိုသိကျွမ်းတော်သူဖြစ်ဖို့ဒီနေ့ဖျားစကားပြောပါစေ။နော်အဲ့ဒီယေရှုတော်ကိုသိကျွမ်းလာတဲ့ခါမှာအခြေအနေကဘယ်လိုပဲဖြစ်နေပါစေကျွန်တော်တို့ကဘယ်လိုသူဖြစ်သွားလဲဆိုကိုယ့်ကိုယ်ကိုသိသွားတယ်။အခြေအနေကြောင့်နော်ကျွန်တော်တို့ချီးမွမ်းခြင်းမပြတ်ဖို့ဖြစ်တယ်အခြေအနေကြောင့်ဖခင်ရဲ့မေတ္တာကိုတာ၍ခံစားဖို့တောင်ဖြစ်လာအခြေအနေအမျိုးမျိုးကြောင့်ဖခင်တတ်နိုင်ခြင်းကိုပို၍သိရှိနားလည်ဖို့လည်းဖြစ်တယ်เนาะဒါကြောင့်မလို့ဒီနေ့တမန်တော်ကြီးเนาะရှင်ပေါလုရဲ့အသက်တာကိုပဲပြန်ပြီးတော့เนาะကျွန်တော်တို့တမန်တော်အခန်းကြီး16ထဲမှာအလုံးရင်းနှီးတော်လဲပြန်ပြီးတော့ဒီနေ့ကိုယ့်ရဲ့အသက်တာနဲ့ပြန်နှိုင်းပြီးတော့ဒီနေ့ယေရှုတော်ကိုသိကျွမ်းပြီးမှအဲ့ဒီယေရှုသိကျွမ်းတဲ့သူကိုဖခင်ကဒီနေ့ပါလဲငါယေရှုသည်တင်ဖို့လောက်ပြီလို့ဒီနှုတ်ကပတ်တော်ကိုဒီနေ့ကျွန်တော်ရယူပြီးမှဒီနေ့ရင်ဆိုင်ကြုံဖို့တွေ့မဲ့အမှုရာတွေတစ်ခုစီတိုင်းကိုကြီးမွန်းချင်းဖြစ်ဖခင်ဘုန်းကိုတည်ဆောင်တော့အသက်တာဖြစ်ဖို့ဖခင်စကားပြောပါစေတမန်တော်ကြီးเนาะရှင်ပေါလုရဲ့အသက်တာထဲမှာသူကဖခင်သခင်ရွေးကောက်တော်ကြောင့်ဖခင်ရအမှုတော်မြတ်ထဲမှာအကျွင်းမဲ့အသက်ရှင်ပြီးမှအစေခံတဲ့သူဖြစ်ပါတယ်เนาะ
ဆိုတော့တမန်တော်အခန်းကြီး16အခန်းငယ်เนาะကျွန်တော်တို့16ကနေပဲကျွန်တော်ဖတ်တဲ့အခါမှာထို့နောက်မှငါတို့သည်ပထနာဇယတ်တို့သွားစဉ်တွင်နတ်ဝင်ဖြစ်၍အနာဂတ်ကိုဟောသဖြင့်မိမိသခင်တို့အားစီးပွားများကိုပြုတ်တတ်သောမိမငယ်တယောက်သည်ငါတို့ကိုစီးကြိုလိမ့်၏ထိုမိမငယ်သည်ပေါလုနှင့်ငါတို့နောက်သို့လိုက်၍ဤသူတို့ကအကျွတ်တရားလမ်းကိုငါတို့အားဟောပြောပြတတ်သောအမြင့်ဆုံးသောဘုရားသခင်ကြုံဖြစ်ကြ၏ဟုဖြစ်ကြလိမ့်၏နော်ရုတ်တရက်ကြည့်ရင်တော့ကျွန်တော်တို့ဘက်ကသဘောတူပေးပြီးမှအေဝံဂေလိတရားဟောတဲ့ဆရာဆရာမတွေဘက်ကနေသဘောတူပေးတယောင်ယောင်ရှိတော်လဲတကယ်တမ်းကျတော့နှောက်ယှက်နေတာဖြစ်ပါတယ်။เนาะအဲ့ဒါကိုဘယ်သူကသိလဲဆိုတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝနေသောယေရှုခရစ်တော်ဤတပည့်တော်ဖြစ်တဲ့ပေါလုကသိတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ဆုကျေးဇူးအားဖြင့်เนาะအမိတ်ပေးပြီးတော့မောင်းထုတ်လိုက်တဲ့အခါမှာအနာဂတ်ကိုဟောပြီးမှစီးပွားရေးနော်သူတခင်ကိုစီးပွားနော်ပြုတ်ပေးနေတဲ့အမျိုးသမီးအထက်ကနတ်ဆိုထွက်သွားတဲ့ခါမှာစီးပွားပြတ်သွားတာပေါ့အဲ့တော့ဘာဖြစ်လာလဲဆိုအဲ့ဒီအမျိုးသမီးကိုနော်စီးပွားပြုတ်ပေးနေတခင်ကစိတ်တွေဆိုးဒေါသတွေဖြစ်ပြီးတော့နောက်ဆုံးဘာလုပ်လဲဆိုတမန်တော်ကြီးပေါလုနဲ့တိလာတို့ရိုက်တယ်နော်ပြီးတော့ထောင်ထဲထည့်ပလိုက်တယ်အဲ့တော့စဉ်းစားစရာလေးနော်ဒီခေတ်များကျွန်တော်များဖြစ်မယ်ဆိုရင်ဖခင်ကိုဘယ်လောက်တော့မေးခွန်းများမေးလိုက်မလဲမသိဘူးနော်ယေရှုတော်ကြောင့်ဖခင်ကတော့မခံနိုင်သောစုံစမ်းနှက်ရှင်ချင်းကိုဘယ်သူမှမပေးပါဘူးဆိုလိုချင်တာကဒီနေ့ယေရှုတရားကိုတကယ်သိကျွမ်းသွားရင်ဘလို့အခြေတည်ဘလို့အခက်ခဲမှာပဲဖြစ်ဖြစ်ဖခင်ကိုမေးခွန်းမရှိတော့အဲ့ဒါကိုဒီနေ့ကျွန်တော်တို့သင်ယူပြီးမှယေရှုတရားကိုတိကျွမ်းတဲ့အတ္တတာဖြစ်လာမယ်ဆိုဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်အပြစ်မရှာဘဲနဲ့အပြေရှာတော်သူများဖြစ်လာမှာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့တွေ့သွားတဲ့အခါအော်နော်ကြွအဲ့လိုရိုက်နှက်ပြီးတဲ့အခါမှာ तू ကတမန်တော်ကြီးရှင်ပေါလုက तू ကောင်းကောင်းတိနေတာဘာလဲဆိုဖျားစကားတိတယ်ဖျားစကားဘာပြောဆိုငါယေရှုသည်တင့်အဖို့လောက်ပြီယေရှုတရားကိုတိကျွမ်းလိုက်တဲ့လူတယောက်ရဲ့အတ္တတာနော်အခုအမှုတော်ဆောင်နေပါတယ်ခက်ခဲဒုက္ခပြဿနာနာကျင်နှိပ်စက်ခြင်းခံရတဲ့ပြီးမှချီနှောင်ခြင်းအချုပ်ထောင်နဲ့ရောက်သွားတဲ့ခါမှာသူမလုပ်လဲဆိုအလုံးရင်းသီးပြီးသားအခန်းငယ်25ရောက်လာတဲ့ခါမှာတန်းကောင်အချိန်၌တကောင်အချိန်၌တဲ့ပေါလုနဲ့တိလာတို့သည်ပထနာပြုတ်၍ဖယားသခင်ကိုချီးမွမ်းလျက်တည်ခြင်းဆိုလေ၏အဲ့ဒီပထနာပြုတ်တဲ့အချိန်မှာသူ့ကိုရိုက်တဲ့သူတွေများပါကောင်းလဲပါနိုင်တယ်เนาะပထနာပြုတ်ပေးနော်เนาะတနည်းအားဖြင့်ပြောရင်တခင်ယေရှုနဲ့တတိဖန်တို့ဆုတောင်းပေးတယ်လို့ပေါ့အိုးအဖာဤသူ၍ဤသူတို့မတိ၍ပြုတ်မိတဲ့အပြစ်ကိုခွလွတ်ပါလို့ပထနာများပြုတ်ကောင်းပြုတ်နေမှာပေါ့เนาะဆိုလိုချင်တာတကယ်တမ်းဆိုရင်တခါလေကျွန်တော်တို့အဲ့ဒီယေရှုတရားကိုမတိကျွမ်းခဲ့ရင်မေးခွန်းနေတော့မေးတော့မှာကိုရောကျွန်တော်ဒီနေ့အမှုတော်ဆောင်နေတာများကိုတော့အလိုမရှိလို့များလားဒီလိုမျိုးရိုက်နှက်ညှင်းဆဲခြင်းနှိပ်စက်ခြင်းတွေခံနေရတာမိကုန်းနေများနော်မိမိမလားမသိဘူးပေါ့တော်တော်လဲဒီနေရာမှာဂျေစုတော်ကိုတိကျွမ်းတဲ့သူတယောက်ရဲ့အတ္တကတော့ဘာပဲတွေ့ရလဲဆိုရင်ချီးမွမ်းနေပြီးတဲ့ခါမှာဟုတ်ပြီနော်ပထနာပြုတ်ပြီးတယ်ကိုကိုဒုက္ခပေးတာပဲပြောပြောနာကျင်စေတာပဲပြောပြောဘလို့ပဲဖြစ်နေပါစေသူ့အတွက်ဖျားသခင်ရှေ့မှာဘာလုပ်ပေးလဲဆိုပထနာပြုတ်ပြီးတော့ဆုတောင်းပေးနေတယ်ပြီးတော့ဖခင်ကလည်းချီးမွမ်းတယ်အဲ့ဒီအချိန်မှာတဲ့နော်အဲ့ဒီအချိန်မှာတဲ့ဘသူတွေရှိနေလဲဆိုရင်ထောင်ထဲမှာနှောင်ဖွဲ့ခြင်းကိုခံတော်သူတို့သည်နားထောင်ကြ၏နှောင်ဖွဲ့ခြင်းကိုခံရတဲ့သူတွေကအဲ့ဒီချီးမွမ်းနေတဲ့နော်ဖခင်ကိုချီးမွမ်းပြီးပထနာပြုတ်ပေးနေတဲ့သူတွေကိုနော်အဲ့ဒီအတန်ကိုဘာလုပ်နေဆိုနားထောင်ဆိုတော့ကျွန်တော်တော့ထင်တာကတမန်တော်ကြီးရှင်ပေါလုကအိုးအဖာကျွန်တော်ကိုလည်းညှင်းဆဲတဲ့သူတွေရိုက်ပုတ်တဲ့သူတွေသူတို့ကိုလည်းလွတ်ချင်းခွင့်ကိုပေးဖို့เนาะသူတို့လည်းကယ်တင်ခြင်းရဖို့ကျမ်းမာခြင်းရဖို့စသည့်အဖြစ်အဲ့ဒါလို့ဆုတောင်းပတနာပြုတဲ့အတန်ကိုနှောင်ဖွဲ့ခြင်းခံရတဲ့သူတွေများเนาะကြားသွားတဲ့ကြားသွားတယ်လို့ကျွန်တော်ယုံတယ်ဘာကြောင့်လဲဆိုအဲ့ဒီပထနာပြုတ်ခြင်းနဲ့ချီးမွမ်းခြင်းကိုပြုတ်တဲ့အခါမှာအငွေ26ရောက်တော့ထိုခဏချင်းတွင်နဲ့မြေကြီးသည်ပြင်းစွာလှုပ်တော့ကြောင့်ထောင်ချေရင်းလဲလှုပ်ရှားဤတကားရှိသမျှတို့သည်ချက်ချင်းပွင့်၍
လူအပေါင်းတို့သည်နှောင်ဖွဲ့ခြင်းနဲ့လွတ်ကြ၏ဖျားကိုအလုံးလုံးစီတဲ့ပထနာပြုခြင်းနဲ့ချီးမွမ်းခြင်းအိုးဖျားငြိမ့်ငြိမ့်နေလို့မရတော့ဘူးပေါ့ဖျားကသူကငြိမ့်နေလို့မရတာကတမန်တော်ဤရှင်ပေါ်လူကဂျေစုတော်ကိုတိကျွမ်းပြီးမှသူနာကျင်နေတာကိုမေ့သွားတယ်နဲ့သူတယ်ပြီးမှလူတွေကိုလေနော်သူ့လိုမျိုးတကယ်အသက်ရှင်တဲ့ဖျားနော်အပြစ်တွေကနေမြောက်များစွာသောအပြစ်တွေကိုလွတ်ပေးတဲ့ဖခင်သူကတိမောသေပထမဆောင်ခန်းကြီးတဲ့ခန်းငယ်15မှာနော်သူကတမန်တော်ရှင်ပေါလုကသူဘာပြောလဲဆိုယေရှုခရစ်သည်အပြစ်ရှိသောသူတို့ကယ်တင်ခြင်းကဤလောကသို့ကြွလာတော်မူဤနော်ဒီစကားကတစ္ဆာဖြစ်တဲ့စကားတဲ့ဒါပေမဲ့အဲ့ဒီအပြစ်ရှိတဲ့သူထဲမှာတဲ့ငါဒီတဲ့အကြီးဆုံးဖြစ်တယ်ဆိုပြီးတော့တမန်တော်ဤရှင်ပေါလုကသူ့ကိုယ်သူအဲ့လိုမြင်ခဲ့တဲ့အခါမှာဖခင်ယေရှုတော် तू ဆင်ကျင်တဲ့အခါမှာလေ तू မခံနိုင်မှုနဲ့တူတယ်เนาะ तू မခံနိုင်ဘူးပြောချင်တာယေရှုတရားက तू အတွက်အမတန်ကြီးမားတယ်ဆိုတာ तू ခံစားရတဲ့အခါမှာအခု तू ခံရတဲ့ဟာကဘာမှမဟုတ်ဘူးလို့ तू ကအဲ့လိုမြင်သွားတာဖြစ်တယ်မြင်သွားတဲ့အခါမှာ तू ခံရတဲ့အရာကဘာကြောင့် तू ခံရတာလဲဆိုတာ तू သိတဲ့အတွက်ကြောင့်ဖခင်ကိုချီးမွမ်းခြင်းလုံးဝမပြတ်ဘူးဒါကြောင့်ချစ်လဆိုတော့ညီကိုမောင်နှမတို့ဒီလိုခေတ်ကာလမှာဒီနေ့ဖခင်အတွက်အသက်ရှင်တဲ့အခါမှာနော်တခါတလေဒါမှမဟုတ်လဲအမြဲတမ်းလဲဖြစ်ခြင်းဖြစ်မှာပေါ့ဖခင်သခင်ကလိုအပ်ရင်ဒီနေ့ကျွန်တော်တို့စီကိုသူပို့ပေးမဲ့ယတနာတွေအခက်အခဲတွေကတကယ်နော်အဓိပ္ပာယ်ရှိတဲ့ရည်ရွယ်ချက်ရှိတဲ့အခက်အခဲဒုက္ခပြဿနာအားဖြင့်ခန္ဓာယဉ်ချင်းရှိဖို့ဖြစ်တယ်တစ္ဆာရှိဖို့ဖြစ်တယ်ရင့်ကျက်ဖို့ဖြစ်တယ်ကိုချင်းစာတတ်ဖို့ဖြစ်တယ်ဆိုတာကိုနားလည်ဖို့အမတန်မှအရေးကြီးတဲ့အချိန်ကာလဖြစ်တယ်အဲ့ဒီတော့မှကျေးဇူးတရားကိုတိကျွမ်းပြီးမှအဲ့ဒီကျေးဇူးတရားအထဲမှာရှိတဲ့ကျွန်တော်ကျမတို့ကဖျားစကားကိုပြန်ပြီးမှဝန်ခံမှာဖြစ်တယ်အဲ့ဒါဘာဖြစ်လဲငါကျေးဇူးတည်တင်ဖို့လောက်ပြီအေးဒီချိန်မှာလေးတမန်တော်ရှင်ပေါလုကအဲ့လိုပေါ့နော်ဆင်ကျင်လိုက်တဲ့ခါမှာဒီနေ့ထောင်ထဲမှာအဲ့လိုကျေးဇူးပထနာတွေပြုချီးမွမ်းပြီးဖျားသခင်ကိုချီးမွမ်းတဲ့ခါမှာကြားတဲ့သူတွေလွတ်မြောက်လာတယ်ဒါကြောင့်လို့ဒီနေ့တင့်အားဖြင့်နောက်ဖွဲ့ချင်းခံရတဲ့သူတွေလွတ်မြောက်ဖို့ဒီနေ့ဖျားစကားပြောပါစေဒီနေ့ဒီကာလမှာဆိုအမျိုးမျိုးကျွန်တော်တို့ဝိညာဉ်နယ်ပယ်မှာကြိလိုက်တဲ့ခါမှာနှောင်ဖွဲ့ချင်းတွေချီနှောင်ချင်းတွေအိုးအမျိုးမျိုးနာကျင်ချင်းတွေငိုကြွေးချင်းတွေနဲ့အိုးကျွန်တော်တို့အားလုံးသိပါတယ်ဒီအရာတွေအားလုံးကဒီနေ့ကျွန်တော်အဲ့ဒီယေရှုတရားထဲမှာရှိတဲ့သင်နဲ့ကျွန်တော်ကိုဒီနေ့ဖျားစကားပြောပါစေအဲ့ဒီယေရှုတရားထဲမှာရှိတဲ့ကျွန်တော်တို့ကဘာဖြစ်ဖို့လဲယေရှုတရားကိုတိကျွမ်းဖို့လူတဲ့ကျေးဇူးတရားကိုတိကျွမ်းလာတဲ့လူတယောက်ရဲ့အတ္တမှာအမြဲတမ်းပါရှိလဲဆိုရင်ချီးမွမ်းခြင်းပဲရှိတယ်။ဘာကြောင့်လဲတဲ့ဖခင်ကယေရှုခရစ်တော်ကပြောနေတာကငါကျေးဇူးတည်တင်ဖို့လောက်ပြီ။အဲ့ဒါလေးကိုရသွားတဲ့အဲ့ဒီနှုတ်ကပတ်တော်ဒီနေ့ရပြီးတော့ဒီနေရာကအရောက်စီတိုင်းပြန်သွားဖို့ဖခင်စကားပြောပါစေ။အဲ့ဒီဖခင်ကျေးဇူးကလောက်တယ်လို့ကိုကအဲ့ဒါလို့အကျွမ်းမဲ့ခံစားလာရတဲ့အခါမှာဘယ်အရာကမှတင့်အရှိမှညီးသွားခြင်းမရှိတော့အရာအားလုံးကဩကျေးဇူးတော်ပဲကျေးဇူးတော်ပဲအဲ့ဒီကျေးဇူးတော်ပဲလို့ပြောလိုက်တဲ့အရာအားလုံးကကြားနာတဲ့သူတွေအားလုံးလွတ်မြောက်ဖို့ဘုရားကောင်းချီးပေးပါစေကျေးဇူးတရားထဲမှာဒီနေ့ရောက်ရှိလာတဲ့လူတွေအားဖြင့်ဒီကာလမှာဘုရားအနော်အဩဖွဲ့ကြီးမားတဲ့အမှုကိုပြုနေတာဖြစ်တယ်ဆိုတာအထူးအားပေးခြင်းနဲ့အဲ့ဒီကျေးဇူးတော်ကလေအသွေးနဲ့ပတ်ရစ်ထားတာအတတ်နဲ့အဲ့လိုပတ်ရထားတာဖြစ်တဲ့အတွက်ကြောင့်ယေရှုတော်အထဲမှာရှိတဲ့လူတွေဖျားပါလေတိကျွမ်းစီခြင်းနဲ့အဲ့ဒီယေရှုတရားကိုတိကျွမ်းလာတဲ့ခါမှာဖျားကလေအလုံးမလုံးပဲနဲ့မနေနိုင်တော့ဘူးနော်ဒါကြောင့်မလို့ဒီနေ့ဖိလိပ္ပိခန်းကြီး၄ကိုရောက်လာတဲ့ခါမှာအဲ့ဒီတော့မှဩတမန်တော်ရှင်ပေါလုပြောတဲ့အရာတွေကိုနားလည်လာနော်တမန်တော်ရှင်ပေါလုကဖိလိပ္ပိခန်းကြီး၄အငယ်6ခုနှစ်ကိုရောက်တဲ့ခါမှာကျွန်တော်တို့ကိုခွန်အားပေးတဲ့စကားတွေရှိတယ်။အဲ့ဒါဘာလဲဆိုရင်အဘယ်အမှုကိုမျှစိုးရိမ်ခြင်းမရှိဘဲအရာရာ၌ဂျေစုတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပတနာပြုသောအားဖြင့်တဲ့ပထမနားမလည်နိုင်ဘူးဘလို့မှနားမလည်နိုင်အခက်ခဲတွေပြဿနာတွေကနော်နားမလည်နိုင်ဘူးဆိုတာကကျွန်တော်ရဲ့ဆင်ခြင်တုံတရားကိုပြောတာအေးတမန်တော်ရှင်ပေါလုကတော့ तू ကပြောနိုင်တာဗော तू ကလူပြူကြီးလေကျွန်တော်ကခလေး၄ယောက်အဖေဆိုတော့သူ့လိုတော့ဘယ်ပြောနိုင်မလဲ
ဟုတ်မလားတာသမီတွေရဲ့ဟိုအေးဒီအမျိုးမျိုးစဉ်းစားလိုက်တဲ့ခါကြတော့ကျွန်တော်မှာကเนาะ तू ကတော့ကိုယ့်အကူစဉ်းစားတော့ပထမเนาะဂျေဇုတရားနားမလဲပဲနဲ့တမန်တော်ကြီးရှင်ပေါလုက तू ကလူပြိုကြီးဆိုတော့तू ကတော့ပြောနိုင်မှာဗောပေါပေါပပလွတ်လွတ်လပ်လပ်ဘာမှမရှိဘူးလေเนาะနေချင်းတလို့အေးအေးဆေးဆေးလွတ်လွတ်လပ်နေလို့ရတယ်လေအဲ့လိုသွေးမိတာဘယ်ဟုတ်မလဲနောက်မှဘုရားရှင်ကဖွင့်ပြတဲ့ခါမှာတမန်တော်ကြီးရှင်ပေါလုကယေရှုတရားကိုတိကျွမ်းတော်သူဖြစ်တယ်။အဲ့ဒီယေရှုတရားကိုတိကျွမ်းတဲ့အတွက်ကြောင့်သူကဘယ်အမှုကိုမျှစွန့်ရင်ခြင်းမရှိဘူးဆိုတာသူကဘယ်ထဲမှာရှိတာလဲဆိုရင်ယေရှုတော်အထဲမှာရှိနေတာဖြစ်တယ်။အဲ့ဒါကိုသိသွားတဲ့ခါမှာဒီနေ့ကျွန်တော်လည်းအဲ့ဒါကိုနားလည်သွားတဲ့ခါမှာအော်ကိုလွင်လဲယေရှုတော်ထဲမှာပဲရှိတာလေလို့အဲ့တော့ဖခင်ရဲ့ယေရှုကကျွန်တော်အတွက်လောက်တယ်လို့အဲ့ဒါလေးကိုပဲနှလုံးသွင်းလိုက်တဲ့ခါမှာဖခင်ကအလုတ်လုတ်သွားတယ်ဆိုတာတွေ့ရတယ်။အဲ့တော့ဒီကနေ့ထိအော်ဖခင်သခင်ရဲ့ယေရှုတော်ရေတွက်ပြီးတော့မချီးမွမ်းမနဲ့မနေနိုင်ပါဘူး။ဒါကြောင့်မလို့ဒီနေ့ကလည်းကျွန်တော်တို့ကန်ချနာပူလီ MC အသင်းတော်က3နှစ်ပြည့်တဲ့နေ့ဖြစ်တယ်။နော်။ဒါကြောင့်အော်3နှစ်တာကာလဖခင်ကဒီဘက်မှာလည်းပို့ဆောင်လာပေးတဲ့အခါမြောက်များစွာသောဝိညာဉ်တွေကိုဖျားရှင်တန်ပို့ရတယ်ပြိုပြက်နေတဲ့မြို့ရိုးကိုလည်းပြုပြင်တော်သူကျွန်တော်ကိုဖျားနှုတ်ကပတ်တော်ပေးတဲ့အရာတစ်ခုကအမှုတော်ထဲမှာဘာလဲဆိုတော့တင်းဒီပြိုပြက်တဲ့မြို့ရိုးကိုပြုပြင်တော်သူဖြစ်လိမ့်မည်ဆိုတော့ဒီကနေ့အထိကျွန်တော်ကပြိုပြက်တဲ့မြို့ရိုးဆိုတာနော်ပြောချင်တာယုံကြည်သူဝိညာဉ်ရေးအတ္တတာထဲမှာအကြောင်းမျိုးမျိုးအခက်ခဲဒုက္ခပြဿနာအမျိုးမျိုးရှုပ်ရှက်ခပ်ပွေလီနေတဲ့အဲ့ဒီအပေါ်မှာတွားပြီးမှလေအဲသူတို့တွားပြီးအစီခံရတာပေါ့နော်ဆိုတော့ဘုရားသခင်ကြီးဆိုတော့ချီးမွမ်းပါနဲ့ဘာပဲပြောပြောအမှုတော်မြတ်ထဲမှာပါဝင်အစီခံရတာတကယ်ပဲကောင်းကြီးဖြစ်တဲ့မင်္ဂလာဖြစ်ပါတယ်အဲ့တော့အစ်ဒီထဲထဲမှာဘုရားကဒီနေ့ယေရှုတော်ကိုရေတွက်ဖို့ရန်အတွက်ကယေရှုတော်ကိုတိကျွမ်းတော်သူဖြစ်ဖို့အမှန်တမ်းအရေးကြီးတယ်ယေရှုတော်ကိုတိကျွမ်းလာလင်းလင်းယေရှုတရားကိုပြန်ပြီးတော့ချီးမွမ်းဖို့ရန်အတွက်ပို့ပြီးမှပေါ့ပါလာတယ်လွယ်ကူလာတယ်။နောက်မို့ဆိုရင်တော့ဘယ်လွယ်မှာလဲ။နော်ဒီလောက်ဆန်စည်းတွေကြီးနော်စီစည်းတွေကြီးဟိုကြီးဒီကြီးပေါ့အကုန်လုံးအခက်အခဲတွေပြဿနာတွေကြီးနေတဲ့ကာလမှာမိသားစုငငယ်ရွယ်ရွယ်တွေနဲ့ဖြတ်တန်းနေရတဲ့အိမ်တော်မိသားစုအတွက်ဘယ်လွယ်မလဲ။ဒါပေမဲ့ဘုရားကဗာပြောလဲဆိုတော့ငါယေရှုဒီတင်ဖို့လောက်ပြီဣဆိုတဲ့တမန်တော်ဤရှင်ပေါလုကိုပြောတဲ့စကားကျွန်တော်ကိုပြောတဲ့ခါမှာအဲ့ဒီနှုတ်ကပတ်တော်ကတကယ်ပဲတသက်ဖြစ်လာတာဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကြီးဆိုတာသူပဲချီးမွမ်းနေထို့နည်း၎င်းဒီနှုတ်ကပတ်တော်ဒီလဲဒီနေ့ဒီမှာရှိနေတဲ့ချစ်လစွာသောညီကိုမောင်တို့မှာအယောက်စီတိုင်းထဲမှာလဲဒီနှုတ်ကပတ်တော်ဒီကောင်းသောမြေမှာကြပြီးမျိုးစစ်နော်ဒီကောင်းသောမျိုးစစ်ဒီအပင်ပေါက်များစွာသောအသီးကိုတီးဖို့ဘုရားကောင်းချီးပေးပါစေဖယားယေရှုကဒီနေ့ယုံကြည်သူအယောက်စီတိုင်းအတွက်လုံလောက်တယ်เนาะအဲ့ဒါကိုသိတဲ့အခါမှာတမန်တော်ကြီးရှင်ပေါလုကနှုတ်ကပတ်တော်အဖြစ်အခုဖိလိပ္ပိ4:6မှာသူပြောတာကိုသဘောပေါက်သွားတယ်ဘာအဘယ်အမှုကိုမျှမစိုးရိမ်နဲ့ဘာကြောင့်လဲဆိုတော့ယေရှုတရားထဲမှာရှိနေတဲ့အတွက်ကြောင့်လေယေရှုတော်အထဲမှာရှိနေတဲ့အတွက်ကြောင့်မစိုးရိမ်ခိုင်းတာအဲ့ဒါကိုသိတဲ့အခါဘာဖြစ်လဲလွတ်လာတယ်ဝမ်းမြောက်လာတယ်เนาะအဲ့လိုတိလိုက်တဲ့ခါဝန်ခံလိုက်တော့ဩကျွန်တော်ကယေရှုတော်အထဲမှာရှိနေတာပါလားဆိုတာတိလိုက်တဲ့အခါဘုရားကယေရှုပြုတဲ့ဘုရားလေယေရှုပြုတဲ့ဘုရားဖြစ်တယ်ဩဒါကြောင့်မလို့เนาะပြီးတဲ့ခါမှာဗာပြန်ပြောလဲဆိုတော့အရာရာ၌ယေရှုတော်ချီးမွမ်းခြင်းနဲ့တကွာမလွယ်ဘူးเนาะလူပြိုကြီးပေါလုကတော့ပထမတော့လူပြိုကြီးဆိုလို့ကျွန်တော်ကထင်တယ်နောက်တော့ယေရှုတော်အထဲမှာရှိတဲ့ခါမှာဩဘုရားရှင်ယေရှုချီးမွမ်းပြီးတော့ကျွန်တော်တို့လည်းအခက်အခဲပြဿနာကိုကြည်တာမဟုတ်ပဲနဲ့အဲ့ဒီယေရှုတော်ကိုစင်ကျင်နှလုံးသွင်းပြီးမှဘုရားကိုချီးမွမ်းလိုက်တဲ့အခါမှာတကယ်ပဲကောင်းချီးမင်္ဂလာဖြစ်လာတယ်ဆိုတာတွေ့ရပါဒါကြောင့်ဒီမှာရှိတဲ့ညီကိုမောင်တို့မှာအခက်အခဲဒုက္ခပြဿနာအမျိုးမျိုးနဲ့ရင်ဆိုင်နေရတဲ့သူတယောက်စီတိုင်းကိုဒီနေ့ဘုရားစကားပြောပါစေငါယေရှုသည်သင်ဖို့လောက်ပြီဒါအဲ့ဒါကိုချီးမွမ်းလိုက်တဲ့အခါမှာဘာဖြစ်လာလဲနဲ့နော်ချီးမွမ်းလိုက်တဲ့အခါမှာအငယ်ခုနှစ်ယောက်တော့ထိုတို့ပြုတ်လင်ဆိုတာအဲ့ဒီလိုအခက်အခဲဒုက္ခပြဿနာလိုအပ်ချက်အမျိုးမျိုးအแทမှာချီးမွမ်းလိုက်မယ်ဆိုရင်ထိုတို့ပြုတ်လင်နဲ့အဘယ်သူမျှကြံ၍မမိနိုင်တော့ဖယားသခင်ညိတ်သက်ချင်းသည်ဟာဒါကြောင့်မလို့ဩတမန်တော်ကြီးရှင်ပေါလုကဆင်းရဲခြင်းထဲမှာလဲသူကညိတ်သက်ချင်းရှိနေသူ့ကိုကြည့်လိုက်တော့အခက်အခဲထဲမှာပြဿနာထဲမှာဒုက္ခထဲမှာလို့ပရိသတ်တချို့ကသူ့ကိုမြင်ပေမဲ့သူကိုယ်တိုင်ကဖျားညိတ်သက်ခြင်းနဲ့ယေရှုတော်ခံစားနေရ
ဒါကြောင့်ချင်းလားဆိုတော့ညီကိုမောင်တို့မှာပြိတ္တတွေဘယ်လိုမြင်တာထက်တင်းဒီဖျားသခင်ထံကညိန်တက်ချင်းခံစားဖို့ဖျားစကားပြောပါစေအဲ့ဒါတအားအရေးကြီးတယ်ဒါကြောင့်အဲ့ဒီဖျားသခင်စီကညိန်တက်ချင်းကိုခံစားရတဲ့အခါမှာဘယ်လိုအခြေအနေဇိုးတွေကပဲလာပါစေသင်ကချီးမွမ်းပြီးတော့ဖျားဘုန်းတော်ကိုတည်ဆောင်တဲ့တက်တာဖြစ်လာမယ်ဆိုတာဒီကလေးညာဖျားစကားပြောပါစေငါဂျေစုဒီတင်ဖို့ လောက်ပြီအေးတယ်အဲ့ဒါလေးကအသက်ဖြစ်လာတယ်အဲ့ဒီနှုတ်ကပတ်တော်ကအလင်းဖြစ်လာတယ်အဲ့ဒီဘုရားစကားကအဖြစ်ဖြစ်လာတယ်ဒါကြောင့်မလို့ဖယားသခင်ထံကနေပြီးမှတဲ့ငြိမ်သက်ခြင်းယေရှုခရစ်အားဖြင့်တင်တို့စိတ်နှလုံးတို့ကိုစောင်းမလိမ့်မည်ဟာကြည်စံအဲ့ဒီကြီးမားတဲ့ဖယားရဲ့ငြိမ်သက်ခြင်းကောင်းကြီးမင်္ဂလာကိုခံစားဖို့ရန်အတွက်ဒီကနေ့ ဂျေစုတော်ကိုတည်ကျွမ်းတော်သူဖြစ်ဖို့ဘုရားစကားပြောပါစေဂျေစုတော်ကိုတည်ကျွမ်းလေလေမြိန်သက်ခြင်းကောင်းချီးမင်္ဂလာကိုခံစားရလေလေအဲ့ဒီကောင်းချီးမင်္ဂလာခံစားလာရတဲ့ခါမှာလူတွေကဘာဖြစ်လဲတဲ့လူတွေကကြည့်နေတာเนาะဒါကြောင့်မလို့အေဖက်ခန်းကြီး2အငယ်9ရောက်တဲ့ခါမှာအေဖက်2 9ရောက်တဲ့ခါမှာဘာပြောလဲဆိုတော့ အကြောင်းမူကားထိုသခင်အားဖြင့်ငါတို့၌ဂျေစုပြု၍ဂျေစုတော်ဤအလွန်ကျွယ်ဝခြင်းကိုနောင်ကပ်ကာလတို့၌ထင်ရှားစေမိအကြောင်းဖြစ်တည်းဂျေစုတော်ကတင့်အားဖြင့်ထင်ရှားဖို့ဘုရားစကားပြောပါစေဂျေစုတော်ကပုံကွယ်နေဖို့ဟုတ်ဘူးထင်ရှားနေဖို့ဖြစ်တယ်နော် ဒီနေ့ဂျေစုတော်အထဲမှာရှိတဲ့ဖယားသားသမီးတယောက်စီတိုင်းရဲ့အတ္တတာကိုဖယားကဒီလိုကပ်ကာလမှာဘာဖြစ်စေချင်တာလဲဆိုထင်ရှားစေချင်တယ်ဟေးသူ့ကိုကြည့်ရတာအရင်ကနဲ့မဟုတ်တော့ဘူးเนาะမတူတော့ဘူးအေးဟုတ်တယ်ထင်ရှားတာထင်ရှားတာဒါကြောင့်လဲဆိုဖယားရဲ့ဂျေစုတော်တာမဟုတ်ဘူးဆိုရင်အဲ့ဒါကိုလွန်တို့ပြောတာပေါ့ကျွန်တော်ကဘောเนาะဂျေစုတော်တာကျွန်တော်တို့မှာမရှိရင်ကျွန်တော်တို့ကဘာမှမ
ကျားဖို့အသက်ရှင်နေတယ်ဆိုတာသိသွားတဲ့ခါမှာဂျေဇုတော်တက်တက်ပဲကျွန်တော်ရဲ့ဘဝအသက်တာထဲမှာဖြစ်ပျက်နေတဲ့အရာအားလုံးကဂျေဇုတော်ကြောက်ပဲဖြစ်တယ်ဂျေဇုတော်တက်တက်ပဲဖြစ်တဲ့ခါကျအဲ့ဒီဂျေဇုတော်မရည်တွက်ပဲနဲ့မချီးမွမ်းမဲနဲ့မနေနိုင်တော့ဘူးဒါကြောင့်မလို့ချစ်လန်းစွာသောညီကိုမောင်နှမများဒီလိုကကလာမှာဂျေဇုတော်သည်တင့်ကိုထင်ရှားတော်သူဖြစ်ဖို့ဘုရားစကားပြောပါစေ အဲ့ဒါလေတိတ်သွားတဲ့ခါမှာဘာအတွက်လဲဖခင်အတွက်ဖြစ်တယ်အဲ့ဒီဖခင်ကဂျေဇုပြုတ်နေတဲ့ဖခင်ဘယ်ကနေဂျေဇုပြုတ်လဲခက်ခဲဒုက္ခပြဿနာအမျိုးမျိုးထဲကနေဂျေဇုပြုတ်နေတဲ့ဖခင်ဆိုတာနားလေလာလေလေတိကျွမ်းလာလေလေအဲ့ဒီဂျေဇုပြုတ်ခြင်းခံရတဲ့သူကဒီလိုကာလမှာအဲ့ဒီဂျေဇုကိုထင်ရှားဖို့ပဲဖြစ်တယ်အဲ့ဒါကတတ်တည်ဖြစ်တယ်ဒါကြောင့်မလို့ဒီနေ့ဖခင်ရွေးကောက
အဲ့ဒီဂျေဆုတရားကကျွန်တော်ကျမရောက်စီတိုင်းဘဝအသက်တာထဲမှာလုံလောက်တယ်ဆိုတာနားလေသဘောပေါက်သွားတဲ့အခါတိုင်းချီးမွမ်းခြင်းရစ်ပလင်ကိုရောက်ရှိတဲ့နေရာတိုင်းမှာသင်လူပူဆောင်လိုက်တဲ့အခါမှာလူတွေကဘာဖြစ်လာလဲလွတ်မြောက်လာတယ်ဝမ်းမြောက်လာတယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်မို့ဒီနေ့နှုတ်ကပတ်တော်အားဖြင့်သင်အားဖြင့်လူတွေမြောက်များစွာနှောင်ဖွဲ့ခြင်းကနေလွတ်မြောက်တော်သူများဖြစ်
ချင်းဖြစ်မြေကြီးပေါ်မှာဘုရားအကြံစီလိုတော်နာမတော်ဘုန်းတော်ထင်ရှားဖို့ရန်အတွက်တတိခံအစီခံခွန်အားပေးခြင်းဖြစ်ပါတယ်။နှုတ်ကပတ်တော်အားဖြင့်ရောက်စီတိုင်းဘုရားသခင်အတိတ်တဖန်တွင်တင်ဖွင့်ပြကောင်းချီးရှိပါစေ။အာမင်။ကြောအားလုံးမတက်ရက်ပြီးမှဘုရားကိုကျေးဇူးတင်ချီးမွမ်းပြီးတော့နော်ဒီနေ့အစီအစဉ်ကိုကျွန်တော်ရုပ်သိမ်းအဲနော်ကောင်းချီးပေးရုပ်သိမ်းမှုဖြစ်ပါတယ်လို့နော်။ဒါကြောင့်မလို့ဒီနေ့နှုတ်ကပတ်တော်အတွက်ကျေးဇူးတော်ချီးမွမ်းရအောင်။တခါတလေကျွန်တော်တို့ရဲ့ဘဝအတ္တမှာအခြေအနေကိုကြည့်လိုက်တဲ့အခါမှာကျေးဇူးတော်ပြုမဲ့အမှုရာတွေကအသားစီးကိုဖြစ်စေတယ်။ဒါကြောင့်အဲ့ဒီလိုအခြေအနေထဲမှာကျေးဇူးပြုမဲ့ဘုရားကအခြေအနေကိုမကြည့်ဘဲနဲ့ကျွန်တော်တို့ရဲ့နော်ယုံကြည်ခြင်းကျွန်တော်တို့ရဲ့အမိပြုနေတဲ့အပေါ်မှာကြည့်ပြီးမှဘုရားကဒီနေ့ကျွန်တော်တို့ကိုအောဖွယ်တော်အမှုနမိတ်လက္ခဏာတတ်တည်တွေကိုထင်ရှားစေမှာဖြစ်ပါတယ်။
ဒါကြောင့်အယောက်စီတိုင်းဂျာနာရဲနှုတ်ကပတ်တော်အတွက်အတန်ကိုလွှင့်ပြီးဘုရားကိုကျေးဇူးတင်စကားပြောပြပါချီးမွမ်းရအောင်ဟာလေလုယာအဖဖခင်ကျေးဇူးတင်ပါဒီကနေ့ကိုရောရဲ့နှုတ်ကပတ်တော်အတွက်ကျေးဇူးတင်တယ်ကိုရောကျေးဇူးတော်အားဖြစ်တာဒီနေ့တာသမီးတို့အသက်ရှင်နေနိုင်တာအစေခံနေနိုင်တာယက်တည်နေနိုင်တာဖြစ်ပါတယ်ကိုရောကျေးဇူးတော်ကတာသမီးတို့ကိုလုံလောက်စေပါတယ် ကျေးဇူးတော်ကိုရည်သွက်တော်အတ္တတာဖြစ်ပြီးကျေးဇူးတော်ကိုတည်ကျွမ်းတော်အတ္တတာဖြစ်ဒီနေ့တားသမီးတို့ဘုံဟာအတ္တတာကိုမြည်ကြီးပေါ်မှာကိုတော့ဘုံကိုထင်ရှားစေတော်မူပါဒီနေ့ကျေးဇူးတော်ကိုတည်ကျွမ်းတဲ့အတ္တတာအားဖြင့်လူတွေမြောက်များစွာလွတ်မြောက်စေပါနှောင်ဖွဲ့ခြင်းကလွတ်မြောက်စေပါဒီနေ့ခက်ခဲဒုက္ခပြဿနာအမျိုးမျိုးထဲကလွတ်မြောက်စေဖို့ရန်အတွက်ကိုတော့ကျေးဇူးတရားကတားသမီးတယောက်စ
ကျေးဇူးတော်၌၎င်းငါတို့ကိုကယ်တင်တဲ့အသက်တာဖြစ်ဖို့တနည်းနှုတ်ကပတ်တော်သည်အယောက်စီတိုင်းအပေါ်မှာကောင်းချီးဖြစ်စေပါမင်္ဂလာဖြစ်စေပါတိဆောက်စရာဖြစ်စေပါဘုန်းတော်ထင်ရှားစေပါမည်အကြောင်းအသက်တာနဲ့နှုတ်ကပတ်တော်အမှုရအလုံးစုံကိုတော်လက်ဝဲပြန်လဲဆက်ကအနန္တရဲ့ခါမှာဒါသမီးတို့ကိုချစ်တဲ့သုံးပါးတစုဖြစ်တော်မူသောခမည်းတော်ဖခင်ထံတော်ပါမှချစ်ခြင်းမေတ္တာတော်သည်၎င်းဒါတော်သခ
ကျေးဇူးတော်၌၎င်းငါတို့ကိုကယ်တင်ပြီးအမျိုးမျိုးစင်စားလိုက်တဲ့ခါကြတော့ငါတို့ကိုကယ်တင်ပြီးအမျိုးမျိုးစင်စားလိုက်တဲ့ခါကြတော့ဒါသမီးတယောက်စီတိုင်းအပေါ်မှာယခုချိန်မှစ၍ကာလစင်းမြဲတက်ရောက်တည်ရှိသည်မြဲပါစေတော်အာမင် Fazer